ဒါတော့3 kW hybrid inverter 169ဒီမှာတက်ထားပဲဖြစ်ပါတယ်တောင်းတာက battery 200 ampere 20 volt ပို့3 kW hybrid inverter ရဲ့ပြီးတော့ဒီကြောင်းမှာပို့ပြီးတော့ဒါကျွန်တော်တို့တောင်းတဲ့နေရာမှာ safety အောင်လို့ဆိုပြီးတော့ဒီ battery breaker တွေပြီးတော့ဒါကျွန်တော်တို့ module breaker တွေအစားရှိတာတွေပါပါတခါလဲတွေ့ရတက်ဆင်ပေးတာပဲဖြစ်ပါတယ်ဟုတ်ကဲ့ခုနကကျွန်တော်တရားခဲ့တဲ့3 kW hybrid inverter set ကိုကကြတော့ solar 550 watt လေးချက်ကိုအသုံးပြုပြီးတော့ဒီ inverter ကိုလည်းဒီစွန်းစားဆောင်မှာရှိတယ်အခုတွေ့နေရတဲ့ lighting တွေပြီးတော့ဒီပန်ကားတွေအစားရှိတာတွေကိုဒါကျွန်တော်တို့သုံးတာပဲဖြစ်ပါတယ် solar ကတော့ဒီစွန်းစားဆောင်ရဲ့အပေါ်ထက်မှာကျွန်တော်က550 watt လေးချက်ကိုတတ်ထားဖြစ်ပါတယ်သူတဲ့အတူဒီဘက်ချမ်းမှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့ရှေ့ပန်ကိုချိန် over နဲ့ခံပြီးတော့အသုံးပြုထားတာလည်းတွေ့ရပါတယ် solar စနစ်ကိုဒါကျွန်တော်တို့ရှေ့ရောပြီးတော့တခါတည်းပေါင်းပြီးသုံးထားတဲ့စွန်းစားကြောင်းဆောင်ပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့ဒီကြောင်းလေးဆရာလေးတွေအတွက်ဒီမှာတပါထိုင်ဒီကျွန်တော်တို့ဒါတရားထိုင်လို့ရမယ်ပုံစံလေးလည်းလောက်ထားရလဲတွေ့ရတယ်အဲတကယ်ကိုဒီမှာ rubber band ရဲ့အောက်မှာဒါကျွန်တော်တို့ဒါတတိမိုးလေးနဲ့တပါချင်းစီကိုမှဒါတကယ်ကိုဒါကျွန်တော်တို့ဝိပဿနာတရားအားထုတ်ဖို့အတွက်ပြင်ဆင်ထားပေးတာလေးလည်းတကယ်ကိုမှအေးချမ်းချမ်းလေးနဲ့တွေ့မြင်ရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒါနောက်ဆုံး site ပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့950 watt လေးချက်သုံးထားတယ်ခုနကဒါကျွန်တော်တို့ရှေ့ရသုံးတဲ့ pad site တွေပုံစံမျိုးပဲ solar တွေအကုန်လုံး950 watt လေးချက်တွေပဲသုံးထားတာဒီ950 watt လေးချက်ကိုဒီမှာကတော့အနက်ပေ200ဝန်းကျင်ကနေပြီးတော့ရေလန်းဆုပ်ယူပြီးတော့သုံးထားတာဒီကရေကြောကကျတော့သူကပုံမှန်ပေ100နေပြီးတော့200ကြောကြားပဲရှိတယ်ဒီမှာသုံးထားတဲ့ pad တွေအကုန်လုံးက smart cable pad တွေ smart cable pad တွေကိုပါမှဆက်လက်မအထွက်လေးလက်မကိုတည်းသုံးထားတာရှိတယ်ပြီးတော့ဒီပူပတ်နေသုံးတာရှိတယ်အခုဒီ solar 950 watt လေးချက်ကကျတော့အခုဒီမှာတွေးနေရတဲ့ရှိစဉ်ကိုလှမ်းပြီးတော့တင်လာတာဖြစ်ပါတယ်ဒီဆရာနေပြီးတော့မှဒါကျွန်တော်တို့ဒီကြောက်မှရှိတဲ့ဆရာကြီးအခန်းမှာသုံးဖို့အတွက်ရှိရယ်ပြီးတော့ဒီတခြားဒီတပားကြောင်းဆောင်တွေမှာသုံးဖို့အတွက်ကိုထပ်ပြီးတော့ရှင်ဝေပေးတာပဲဖြစ်ပါတယ်ဒီ session မှာဒီမှာတို့ယူတာ torrider ကအရန်ကိုမှဒါ area ကျက်ပြတ်ပြီးတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ရှင်ရောပြီးတော့ဒီ solar စနစ်ကြီးပဲအကုန်လုံးကိုသုံးတာပဲဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဒါတခုထူးခြားတာကြတော့အခုဒီ session မှာဒီထီထီမတို့ယူရမှာလက်ရှိဒါတွေ့နေရတဲ့ဖရာကြတော့ဒါအရင်ကစကြင်ဖရာစကြင်ဒါကြောက်အပြူပေါ့လေကြောက်အပြူပါမှာဒီဖရာကိုဒီမှာအမေကစားစပြီးတော့တင်တော့မယ်ဆိုတဲ့အချိန်ကြတော့မှာဒီဖရာနေပြီးတော့ဒီဒီကြောက်ကတဖြည်းနဲ့စိမ့်စိမ့်စိမ့်လာနေတယ်မှာဒီဖရာရဲ့ဒါကျွန်တော်တို့ရုပ်ထုတစ်ခုလုံးစိမ့်သွားတာဒါကလည်းတကယ်ကိုထူးခြားချက်ဒါကျွန်တော်တို့ဒါဘယ်ပညာရှင်မှာမှခံမှန်းလို့မရဘူးတိုင်းတာလို့မရမယ်လေလုံးဝကိုစိမ့်သွားတဲ့အနေထားဒါတော့ဒီ session မှာ3D မှာတော့ရွာမှာဒါတခုရဲတော့အံ့ပွဲဖြစ်ပါတယ်။ဟုတ်ဒါတော့ဒီ session မှာ3D မှာတော့ရွာရိုက်တာမှာရှိတဲ့လက်ရှိဒါသုံးနေတဲ့တာဝန်ခံအကူနဲ့လည်းမိတ်ဆက်ပေးပါမယ်။ဟုတ်အကူရဲ့နာမည်နဲ့လက်ရှိဒီမှာအကူလုပ်နေတဲ့လုပ်ငန်းလေးကိုမိတ်ဆက်ပေးပါအောင်။မင်္ဂလာပါဘူး။ဟုတ်ကဲ့ခင်ဗျ။အဲကျွန်တော်ကတော့ဒီမှာလှုပ်ဆောင်နေရတော့ဒီမှာရွာမှာဟုတ်ကဲ့။ဟိုဘူးမီးဆက်လိုင်းတို့ရေလိုင်းတို့ဟုတ်ကဲ့။အကုန်လုံးအဆက်အထွေထွေပေါ့ဟုတ်ကဲ့ခင်ဗျာလောက်ဆောင်နေတယ်ဟုတ်ကဲ့ခင်ဗျာဟုတ်အကိုဒီလက်ရှိဒါကျွန်တော်တို့ပါဝါဆိုလာနေပြီးတော့ဒီမှာတက်ထားပြီးတဲ့ဆိုလာပန့်တွေရယ်ပြီးတော့ဒီအင်ဗာတာလေးအကြောင်းလည်းမိတ်ဆက်ပေးပါဦးဟုတ်ကဲ့ဒီဒီမှာသုံးထားတဲ့ဆိုဟာဆိုလာပြားရေပန်းရေပန့်တွေကတော့အကုန်လုံး5ခုရှိတယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့အဲဆိုလာပန်းနဲ့ပတ်သက်လို့အကုန်လုံးကြီးရေပန်းတွေက5ခုဟိုဆိုလာကတော့ဆိုလာလည်းအကုန်လုံး5ခုပေါ့ဟုတ်ကဲ့ခင်ဗျာဟုတ်လက်ရှိဒီအကြောင်းမှာသုံးထားတဲ့ဟာကတော့အကိုတို့ဒီအကြောင်းမှာပါရီကိုအဓိကထားပြီးတော့တုံးလာတာလေဒီရေပန်းနေပြီးနေပေါ့ဟောကျွန်တော်တို့တုံးလာတာအခုကဗလာရေပန်းဆိုင်ရနေအကုန်လုံးပေါ့တကွင်းလုံးတော့သူတို့ကတုံးလာတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဟုတ်ဟုတ်အကိုတို့ဒါလက်ရှိအခုဒါဆိုလာစပြီးတုံးပြီဆိုတော့အရင်ကကြတော့ဒီဆိုလာမတုံးခင်ကကြတော့တခြားဒီမီဇက်တွေဒါမှမဟုတ်လက်ရှိမီနေတော့တုံးခဲ့ပူတာရှိလားဘယ်လိုမျိုးအခက်အခဲတွေရှိလဲဟုတ်အခုကတော့ဆိုလာပြားတွေမရောက်ဆိုလာပြားတွေမပေါ်ခင်တော့မရောက်ခင်တော့ဟုတ်ကဲ့တို့လက်ရှိကတော့အင်ဂျင်ဆက်တွေနဲ့တုံးလာမှာဟုတ်ကဲ့ခင်ဗျာအင်ဂျင်ဆက်နဲ့တုံးလာနေဆိုလာပြားနဲ့တုံးလာနေတော့ကွာချားမှုတွေရှိပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ဘယ်လိုတွေကွာချားချက်တွေရှိလဲတဲ့ဘယ်လိုလဲဆိုတော့အခုဆိုလာပြားနဲ့ကြတော့တယ်သူကဒီဇယ်တို့ဓာတ်ဆီတို့မလို့ဆက်ဓာတ်ဆီတို့မလို့ပေါ့ဆက်ပိုင်းဆိုင်ရာဆက်ပစ္စည်းတွေဝယ်ကြတယ်အဲအကြောင်းရှိတော့ဟုတ်ကဲ့ဟုတ်ဆိုလာပြားနဲ့ကြတော့ဒီအော်တိုလေးနဲ့ဒါတော့လင်းရောက်ခြင်းနဲ့အလင်းတက်လေးနဲ့ကတော့အဆင်ပြေသွားတာဟုတ်ကဲ့ခင်ဗျာဟုတ်ဟိုအင်ဂျင်တွေကြတော့ဟိုစီစားတွေဟုတ်ဒီသေးဘိုးတွေရောတက်တာတွေပေါ့ဟုတ်ကဲ့တက်ပြင်ကားတွေရောတက်တာတွေပေါ့ဟုတ်ကဲ့ဆိုလာပြားရောက်တဲ့အချိန်မှာလူရှင်တွေလည်းအရန်ပဲကျေးဇူးတင်တယ်ဟုတ်ကဲ့ခင်ဗျာလူရှင်တွေရောဟုတ်ကဲ့ခင်ဗျာဆိုလာလားစင်းတဲ့ဟိုဓမ္မတွေလည်းအထူးပဲကျေးဇူးတင်ဟုတ်ကဲ့ခင်ဗျာတို့တွေလည်းအသာသာရအောင်လည်းပြန်မိုးပေးတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာဟုတ်လူလူချင်းမရှိအောင်ပေါ့ဟုတ်ကဲ့ခင်ဗျာဟုတ်လူလည်းအထူးရှင်တွေလည်းအကုန်လုံးကျေးဇူးတင်တယ်ဆိုလာသနာတွေလည်းအကုန်လုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုဟုတ်
โอเคทีนี้มาတော့ကျွန်တော်ပါဝါဆိုလာတင်မှာအဖွဲ့သားတွေက session မိုင်၃ဘတ်လောက်မှာရှိတယ်ထီမတို့ယူပါပေါ်ရိစာတာတော်ရမှာအဖရာစားပစ်လာရောပြီးတော့လုပ်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီမှာဆိုလို့ရှိရင်တော့လက်ရှိတွင်းနေရတဲ့ solar submersible pump တွေ boom pump တွေပြီးတော့ဒါ hybrid inverter တွေနဲ့ဒီတစ်ကြောင်လုံးမှာရှိတဲ့ရှင်မီအသုံးပြုဖို့ကိုလာရောပြီးတော့တက်ဆင်ပေးရတာမှာကျွန်တော်တို့အဖရာစားပစ်ပြန်ပြီးတော့တိလုပ်ပေးနေတဲ့နေခွင့်လေးပဲဖြစ်ပါတယ်ခင်ဗျာအဲအခုလိုပုံစံမျိုးပဲလက်ရှိဒါလက်ဆင်မီလုံးဝမရရှိသေးတဲ့နေရာတွေပြီးတော့ဒါ organic fan တွေ resort တွေပြီးတော့ဒီလက်ဆင်မီတာကခြွေတာခြင်းတဲ့နေရာတွေအခုလိုပုံစံမျိုးပဲဖုန်ကြီးကြောင်တွေပရာဟီတာကြောင်တွေအစားရှိတဲ့နေရာတွေမှာဆိုလို့ရှိရင်တော့ green energy ကတော်တော်လေးကိုတူနေကြကြနဲ့ထိထိရောက်အသုံးပြုလို့ရတယ်ဆိုတော့လူကြီးမင်းတို့အနေနဲ့ဒီ video လေးကိုကြည့်ရှုပြီးတော့အတိတ်တရားတစ်ခုရမယ်လို့လည်းကျွန်တော်ကနေပြီးတော့မျှော်လင့်မိပါတယ်လက်ရှိဒီလိုပုံစံမျိုးပဲ green energy ကနေပြီးတော့မှရရှိတဲ့ soil ကိုအသုံးပြုပြီးတော့မီတာခါတွေမီဆက်စီဘိုတွေကိုလည်းလူကြီးမင်းတို့အနေနဲ့တစ်ဖက်တစ်လမ်းနေပြီးတော့ရှောက်ချနိုင်မယ်လို့လည်းကျွန်တော်တို့ပါဝါဆိုလာနေမှာအဖွဲ့သားနေရာနေပြီးတော့ရှုံကြည့်ပါရခင်ဗျလက်ရှိ DB လေးကိုလည်းအဆုံးမချုပ်ပြရအတွက်ကိုလည်း DJ မင်းတို့တရူးတောက်ခြင်းစုကိုလည်းကျွန်တော်တို့ပါဝါဆိုလာနေမှာနေပြီးတော့အထူးပဲကျေးဇူးတင်ရှိပါရမင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျ